ကျော်စုကိုဖခင်ဦးသိန်းအောင်မိခင်ဒေါ်အေးအေးခိုင်တို့က1989ခုနှစ်ဒီဇင်ဘာလ12ရက်နေ့မှာမွေးဖွားခဲ့ပါတယ်။မြန်မာနိုင်ငံတာငူမြို့မှာမွေးဖွားခဲ့တာပဲဖြစ်ပါတယ်။မွေးခြင်းမော်နမ3ယောက်မှာအလတ်ဖြစ်ပြီးရှင်အေးအေးချောဆိုတဲ့အမတစ်ယောက်နဲ့လွှမ်းပိုင်ကတော့သူရဲ့အညီလေးဖြစ်ပါတယ်။2002ခုနှစ်မှာတာငူမြို့အမှတ်နှစ်အခြေခံပညာအထက်တန်းကျောင်းမှာဆယ်တန်းအောင်မြင်ခဲ့ပြီးတာငူမှာပဲ2008ခုနှစ်က BSc Zoology ဘွဲ့ကိုရရှိခဲ့ပါတယ်။လွှမ်းပိုင်ရဲ့တချင်းဗီဒီယိုများမှာပါဝင်သရုပ်ဆောင်ခဲ့ပြီးနောက်မှာတော့တချင်းကြိုက်လူငယ်ပရိသတ်တွေကြားထဲမှာနာမည်ကြီးလာခဲ့ပါတယ်။